ငါဆိုဘုရားရှင်ကိုရမေကြီးပြိဏိဗ္ဗာန်စံတော်မယ်ဆိုတော့ဒကတိုင်သွားလိုက်ဒကတိုင်သွားလိုက်သူဒကရမတွေကိုတရားဓမ္မနောက်ဆုံးပြီးဟောခြင်းရလို့ဘုရားမျိုးဒီမျိုးဥပအောင်လဲဟောတာမှန်ပါပါဘုရားလဲတော့နာတိကဆိုတဲ့ယွာတေယွာရောက်နာတိကဆိုတဲ့ယွာရောက်သွားတော့ဒကရမတွေကလည်းလာကြပြစ်ကြအမျိုးမျိုးပုံနာတိကယွာကလည်းငါကတရားထုတ်တဲ့ယွာတော်တော်အထုတ်ထားတဲ့ယွာဖြစ်နေတော့ရှင်နန္ဒကမွေးတာပေါ့လေဒီနာရိကရောဘုရူပဲသွားတော့ဘုရူပဲသွားဘုရူပါဖြစ်နေတော့မှသူကတော့အများနဲ့ဆက်တော်တဲ့ပုဂ္ဂိုလ်အဲ့တော့ဘုရူရဲ့နာရိကယွာသားတွေကပြောတာတော့ရှင်ပြန်များကကြွလာတာကနောက်ကြတော့ဘုရူဖြင့်သေးပြီဖြတ်ဘောဘောဖြင့်သေးပြီဖြတ်ဘုရားအတိုင်းပြောကြဘုရားအတိုင်းပြောကြတော့ဟိုရှင်နန္ဒကမေးလိုက်အဲနာဒီကရမှာဗျာသိသိပစ္စည်းကုန်တဲ့ပုဂ္ဂိုလ်တွေအမှန်များပြီနန္ဒဆိုတဲ့လူဟာတန်တဆိုတဲ့ဓမ္မဟာသိတော့သိတော့ပြီဗျာဘယ်ကတိလားတူရှင်နန္ဒမေးလိုက်အိုးကွာတဲ့သူဒီသောတာပန်တရားကမကောက်အနာဂံတည်သွားပြီအောက်ကံရောစဉ်တွေတည်သွားပြီကွာအနာဂံတည်ပြီနေတယ်ဖြေလိုက်ဒါနဲ့ဥပ္ပါယေမမကလေးမေးလိုက်တာကတည်းငါယွာလေယွာကြီးတဲ့မသေးတာတွေကများတော့ရှင်သာမေးတာတွေကဘုရူသေးပြန်ပြီးဘယ်သွားလဲဘုရူသေးပြန်ရင်ဘယ်သွားတော့မေးတော့ဘုရူကသောတာပန်กว่าဘုရူကအနာဂံกว่าအဆောက်ရှိနေတဲ့ဖြေရတာမမတော်ဖြေရမှာမအားမှန်ပါဘူးနာရိကရောမမအားတော့မှန်ပါဘူးရှင်သာမေးမှာဘူးမှန်ပါဘူးဥပအောင်သဘောကျဘုရားတော်ကဏ္ဍရေဘုရားတော်ကဏ္ဍရေဘုရားနာဂန္ဒီရေဆိုတော်ရေရှောက်ပြီးကာလပြောင်းနေရတော့မာတော့ဘုရားခင်ဂုရုမေကြီးကကြီးတော်ဝါတဲ့ကြီးတော်နဲ့ဒီကြွေတဲ့ပုဂ္ဂိုလ်တွေဘယ်သွားတော့ဘယ်သွားတော့မေးလို့ရှင်ငါဖြေရမှာမအားတော့ပင်မန်းတော့ဖြေရမှာမအားတော့ပင်မန်းတယ်กว่าတဲ့အဲ့ဒီတော့ဒီပင်မန်းမျိုးကိုမင်းတို့မမရှိရမင်းတို့မင်းတို့အိမ်မှာမှန်မရှိဘူးလားတဲ့ဒီဒကာဓမ္မတွေမှာမှန်ရှိကြနော်မှန်ရှိကြတဲ့အခါကျတော့ကိုယ်မှန်ကိုကိုယ်မျက်နှာနဲ့ရှင်းတဲ့လေဟောက်လိုက်တဲ့အခါကျတော့တင်းနေရှိတယ်မှဲ့ရှိတယ်မျိုးလုံးမှာအနာရှိတယ်အနာကင်းတယ်အဲဝတ်ချံရှိတယ်ဒီဟာတွေအကုန်မသိဘူးဘုရားကပြောမှန်ပါဘူးမှန်ကပြောတပည့်ကြဘုရားပြောပါဟုတ်ပြီလေကွာတဲ့ငါဘုရားကြီးရင်ပဲသွားတယ်ဆိုတဲ့ဥစ္စာကိုယ်မှန်နဲ့ကိုယ်ဆုံးဖြတ်ချက်ချမ်းသာအောင်ငါပြောခဲ့ပါမှန်ပါဘူးဘာလဲကိုယ်မှန်ငါပြောခဲ့မယ်တဲ့ငါဘုသူရင်ကလားနာရိကရောရောကြီးကောင်မသိသေးတဲ့အကုန်ငါဆောက်ပြောနေရမယ်သမင်းကလားအမေကတံပါပြီနဲ့နိုင်ရောက်ရနေရမယ်ရှင်မဆုံးတော့ဘုရားကောက်တယ်မှသူတို့ကအနာဂံဘုရားကဘာဖြစ်သွားလဲအစရှိနေတယ်ပြောလို့ဆိုလို့ရှင်မဆုံးတော့ဘူးကွာတဲ့အဲ့ဒီတော့မှန်တရားငါဟောခဲ့ပါမှန်ပါဘူးဗျာဘာတရားလဲမှန်တရားငါဟောခဲ့ပါမယ်ဆိုပြီးကာလမဟာပရိနိဗ္ဗာန်ကတော့မှလာတယ်လို့မှတ်ပါမဟာဝါပါရိမဟာပရိနိဗ္ဗာန်ကတော့မှဒီတရားဟောလေရင်ဒါအမေခံရလို့အဲဒါဖြင့်ဒါဘုရားကိုယ်တိုင်တော့ပြောတာမှန်တရားငါထားခဲ့မယ်ဘယ်နဲ့ငါလို့ဒုက္ခဆုံးတဲ့ပုဂ္ဂိုလ်များအဲနိဗ္ဗာန်ကိုမြင်ပါပြီမဲ့နဲ့လည်းမြင်တယ်အဲဖိုးနဲ့လည်းမြင်တယ်ဆင်းရဲလို့လည်းမြင်တယ်ဆိုတာသက်စကားကိုသုံးမျိုးပြောနေတာနော်တခါကမြင်ပြီးကနောက်မှတာယသမီးစီပွားရေးပြန်လို့လို့လှုပ်ချင်လို့မလှုပ်ချင်နေဒီမြင်ပြီးလို့ရှိရင်နိဗ္ဗာန်တကယ်ရှိစစ်မြင်ပြီးဒုက္ခရှုပ်တာတကယ်မြင်ပြီးလို့ရှိရင်တော့ဖြင့်သူတို့ဟာသူတို့ပြီးပါလေကွာလို့ဘုရားကသုံးချက်ပြချင်သူတို့ဟာသူတို့ပြီးပါလေတရားဓမ္မတို့ဘုရားကပါတဲ့သူတို့စိတ်ထဲမှာကိုပေါ်လာတယ်။သူတို့စိတ်ထဲမှာကိုပေါ်လာတယ်ဓမ္မကို။ငါရေငရေမကြတော့ဘူးလို့သူကသူပေါ်လာ။သ
ငါရေကလေးဆံမဖြစ်တော့ဘူးလို့မှန်ပါဗျာဘုရားသူဒီတော့ကရှုပ်ပြီးတဲ့ပုဂ္ဂိုလ်ကတော့ဖြင့်ဒီတိုင်းပေါ်လာတာမှန်ပါဗျာငါရေတိတ်တာမဖြစ်တော့ဘူးဘုရားသူပေါ်လာမှန်ပါဗျာဘုရားပြောနေခွန်းရရာဇိတ္တတွေကရာဇိတ္တတွေကမင်းညာတွေကတက်တက်ခံလို့သူတို့ကရာဇိတ္တတွေဖြစ်နေတော့ကြောင့်သူတို့လုံးနဲ့မှာကိုငါရေအပယ်လေးကမကြတော့ဘူးမှန်ပါဗျာဘုရားသူကပေါ်လာတာပဲရှင်းမလားရှင်းပါဗျာဝိနိပါရိကပဲဆိုတော့ဖျို့ဖျင်းသစ္စာလှုပ်ချကြတော့အရွက်တွေတောင်ကျမြောက်ကျဒီကြတဲ့သေးလည်းငါမရှိတော့ဘူးလို့သူကသူပဲသိတယ်မနေ့ဒုက္ခချုပ်တာရောဂီကပုဂ္ဂိုလ်များနော်သူကသူပဲသိပါကြတဲ့ဓမ္မတွေပြီးတော့ကဘာလာပြန်တော့လို့နေတဲ့အခါကျတော့ဘုရားကြည်ညိုတာလေအဲဘယ်တော့မှကြည်ညိုတဲ့ဆိုဆိုမရဘူးကျုပ်တို့ကြည်ညိုမှာပဲအဲခဏရာဇိကပုဂ္ဂိုလ်မကြည်ညိုပါနဲ့ဆိုလို့ဘုရားတော်ကုံနေကြည်ညိုလိုက်ကြတယ်မကြည်ညိုပါနဲ့ဆိုလို့ဘုရားတန်ခါတော်ကုံနေကြည်ညိုလိုက်ကြောမရဘူးခဏကဒုက္ခချုပ်တာမြင်မိကပုဂ္ဂိုလ်ဆိုတာနော်ဒါကဘုရားသူပေါ်လာတာပဲကျုပ်တို့ကဘုရားမကြည်ညိုပါနဲ့မတရားမကြည်ညိုနဲ့ဘူးတဏ္ဍာရီမကြည်ညိုဘဲမနေနိုင်ဘူးဆိုတာပေါ်လာတာ။ဒါလည်းမကရေးပါဘူးကဲဒကာဓမ္မတွေ။နဘာတိကဗန္ဓိပါဒဝေရမေသူသက်သက်ရှင်တဲ့စိတ်ဆိုလို့ရှိရင်ဟိုလာကုန်မလာဘူးလေ။အာရိယကဝေရသူကခိုးရင်လည်းဆိုတုံးပြီးတုံးပြီးကျတော့မသားငတ်တယ်နဲ့။လင်းလီကောက်ကျခိုးတာတော့မလုပ်ချင်ဘူး။မူသားတွေပြောမယ်လို့မပြောဘူးမပြောဘူးငါပြောရင်သိပဲဒီ။ဒါတော့ဘယ်ကံဘယ်တန်းကြကြမှုသားတော်ပြန်နေတယ်မှန်ပါဗျာသူကသူသိတာပြောကြတဲ့စိတ်ကမလာဘူးမှန်ပါဗျာနောက်ဆုတ်သွားတယ်မှန်ပါဗျာနေနေလားဒိဋ္ဌိတည်းဆိုရယ်ဘယ်မှာအင်းစိတ်ကူးတဲ့ကိုမထည့်ဖြစ်ပါဘူးမှန်ပါဗျာဒါဖြင့်တရားဓမ္မကအဲ့ဒါလေပေါ်လာတာဟာတဲ့မှန်တရားပါကွာမှန်ပါဗျာသူမဉဏ်ရတဲ့မှန်ငန့်နေဒီဒီကာလဒီအခုပယ်ဖြောင်းရမယ်တရားကြီးငါပဲမကြဘူးလို့သိတာလေသူမဲရပြီးသားမို့သိတာပဲမှန်ပါဗျာနဘာတိကငါမဖြစ်ဘူးဆိုတာမှန်ပါဗျာတပည့်ကြဘုရားပြတ်တန်ခါကိုလည်းကြီးညိုတာအရင်ကြီးညိုကုန်းနဲ့မတူပဲနဲ့ကြီးညိုကဲလာတာလေဘုရုသတ္တမှန်ပါဗျာအဲ့ဒါလေးရှိနေလို့ရှိရင်ညီတော်အနာနာအဲ့ဒါသူတို့သိတယ်ကွာမှန်ပါဒီစိတ်တွေပေါ်လာလို့ဒီစိတ်တွေရင်ကျက်တာဒီစိတ်တွေမြင်ရှိနေတဲ့ပုဂ္ဂိုလ်မှန်လို့ရှိရင်သူဟာသူသောတာပန်လို့သူဟာသူသိပါတယ်ဘုရင်သင်ဘယ်လိုတုန်းဆိုတာငါလာမမေးပါနဲ့ကွာသိပြီးတဲ့ပုဂ္ဂိုလ်ကသူဟာသူအခုပြောတာလေသိပါတယ်ရိပ်နေပါဒါဘုရားပြိနေကစံဃာကြီးမှာတရားတွေလို့ဟောရင်နာတိကရွာလို့ရောက်လို့ဥပအောင်ကျန်နေတာမေးလို့သူတို့ဟာသူတို့သိပါပဲကွာငါမင်းနေလို့ရှင်ပြောလို့ဆုံးမှာမဟုတ်ဘူးမှန်ပါဗျာရှင်းလားရှင်းပါဗျာဘုရားကလူတဲ့မှန်ပါဗျာအဲ့တော့ဒကာရမကြီးဘုန်းကြီးကစိတ်တွန်းနေတာကတခြားမဟုတ်ပါဘူးနော်မှန်ပါဗျာအင်းဖြစ်ဖြစ်မြင်တယ်နေကြပြီဒကာရမမှန်ပါဗျာငါကောဓခန္ဓာဖြစ်ဖြစ်မုန်းရင်နော်နေကြတာပဲအင်းတို့တွေရှိလိုက်တဲ့ခါကျတော့ခန္ဓာရှာမသိအောင်မဆုံးပြီးဒီကာလဩဒုက္ခဆုံးတဲ့နိဗ္ဗာန်ဆိုတော့ဒါပါလားလို့မသိရဘူးအဲ့ဒီလိုသိသေးတော့ဩငါဒီကသောတာပန်ဒါဒုက္ခအဆုံးတော့မြင်ပြီသောတာပန်လည်းတည်ပြီဒါတော့ဆယ်ဖရာကမှန်တယ်ကသူ့ဟာသူ့မျက်နှာမှန်ရှိထားတာသူ့သူ့ခန္ဓာကိုဘာဖြစ်နေလဲဆိုတော့သိသူငါလည်းကိုယ့်ဟာကိုတွေးကြည့်ပြီးကြလားငါပဲလေးကကြောက်မှလားလို့ကိုယ့်ဟာကိုစဉ်းစားကြည့်လေ။ဩမကြဘူးဆိုတော့သူ့ဟာကိုသိ။မှန်ပါဗျာ။ရင်းနေ။မှန်ပါဗျာ။အပဲလေးကလည်းသူမကြတာဘူးဆိုတော့သူ့ဟာကိုသိ။မှန်ပါဗျာ။အဲဘယ်တရားတန်ခါကြီးညိုတာလဲအရင်ကြီးညိုကုန်းနဲ့မတူဘူးဟေ။မှန်ပါဗျာ။ဒါကတန်းနိုင်နေလား။မှန်ပါဗျာ။ကိုယ့်ဟာကိုသိ။မှန်ပါဗျာ။ငါဘာတရားကိုအဲပြည့်စရာပြည့်စရာလေးများများတော့လေဖြည့်စင်တဲ့စိတ်လာသေးရဲ့မှန်ပါဗျာအဲဘယ်လိုသိရပါ့မလဲမှန်တရားกว่าလေသူဟာသူမှန်တရားกว่าလေသူဟာသူပေါ်လာမှန်ပါဗျာသူဟာသူပေါ်လာတာတဲ့ဒိဋ္ဌာငါတော့ဖြင့်မြတ်တော်ကြီးသားလို့
บาเจ็บเลยเนาะไม่เลยเนาะบาเนาะไม่ลุกไหวดอกกูเชื่อได้ระแกเจ๊ถ้าเรื่องไม่ลุกป่าวเชื่อได้เสียถ้าเราป่าวล่ะญาติเลยเชื่อว่าญาติเราเพียงเลี้ยงยากเลี้ยงยากว่าไงไม่เลี้ยงชิบผมชิบไม่ชิบก็เลี้ยงยากล่ะสิแกเอ้ออะไรกูล่ะเอ๊ะมาแล้วเพียงဖြစ်ခြင်းတို့ဖြစ်ပေသည်တော့ပုဂ္ဂိကတော့အပြည့်မခံနိုင်ဘူးဆိုတဲ့စိတ်မွေးပြီးဒီကာလသူတို့ချက်ရင်လည်းချက်ကိုပြောသူစီတွေကိုပြောတဲ့လူတွေယုံရင်လည်းစုမယုံတဲ့ဖြစ်တွေခံပဲဒီလိုများဆုံးတဲ့ကြဲချလာတဲ့ခါကြလို့ရှိရင်ဒကာဓမ္မတွေဘယ်တရားသံဃာကြီးညီဘုံမတူနာဘာတိကကလည်းမဖြစ်ခြင်းတဲ့စိတ်ကျဉ်းနံလာပြီဘောကြငါပြင်းရပဲလေးပါမကြဘူးဆိုတော့ကိုယ်စီတဲ့ဆုံးခဲ့ကြချလို့ချင်းအဲ့ဒါတော့ကြပါအစ်စ်လို့မှန်လားမှန်ပါဗျာဒါတော့ကောင်စစ်တမ်းပဲမှန်ပါဗျာတော့ကြပါကောင်စစ်တမ်းဆိုတာရေးမိကြတယ်အဲ့ဒီတော့ဒီညာ30နဲ့ခင်ဗျားတို့တက်ပြီးလို့အင်းဒုက္ခထုတ်တာမြင်ပြီဗျာဒုက္ခပြင်ထုတ်သွားပြီဗောသင်္ကတရယ်အကုန်ထုတ်သွားပြီဗျာအတင်ကတပဲမြင်ပါပြီခရားလို့ဆိုတော့ချင်းခုပြောတဲ့အပေလေးပါမကြဘူးဆိုတာကိုယ့်ဟာကိုယ်သိမှန်ပါဗျာဘယ်ကြည့်သံဃာကြီးယူတာကိုဘယ်နည်းမှဖျက်လို့မရဘူးဆိုတာရောမှန်ပါဗျာနောက်ပါကြည့်တာကဘုရားဖျက်ခိုင်းခိုင်းမဖျက်တော့ဘူးဆိုတာရောမှန်ပါဗျာဒါကိစ္စကြုံတဲ့အခါပေါ့ဗျာမှန်ပါဗျာကိစ္စကြုံတဲ့အခါဘာလို့ဘာသာသဖို့အကြောင်းတူဟုတ်တော့မလို့ဘူးအရင်ရကံခိုးဖို့လာတိုင်မင်းရပြန်ရင်မလုပ်တော့ဘူးမူသာဝါဒမူသာပြောလို့လည်းကြည့်ဘူးရုံးလိုက်ခဲ့ကြမှာဟုတ်တယ်လေကူညီပါဦးမမလည်းမပြောတော့ဘူးဘောရှင်ကိုယ်လေးဟုတ်တာလည်းကြည့်ပြောမယ်ဒီလိုသာရှိတော်တယ်တပည့်ကြအဲပိဋကနာဝါဆိုသူများချောကိတ်ဒုံးတိတ်ရှင်တဲ့စိတ်ကိုဘရုပဝါဆိုဆိုတဲ့ငမဆပြောဖို့တွေကိုမရှိတော့ဘူးပြောရရင်လွန်သွားတော့မှဇာတော့နဲ့ရတာပဲဘုရားပြန်တော့မရှိပါဘူးဒါကကြံနေတော့တာလေးကလာတာပါရှင်းမလားဘုရားဒါပြန်ဒီသောတာပန်တည်ပြီးကပုဂ္ဂိုလ်များမှာတင့်ငံကအပေလေးကငံမကြဘူးဆိုတော့သူကသူသိဘုရားဘုရားတန်ခါကြီးညိုတာအရင်နဲ့ထူးခြားတာသူကသူသိဘုရားမောဒိလကဘယ်နည်းနဲ့မှကျုံတယ်မဖြစ်နိုင်ဘူးဆိုတဲ့စိတ်ပေါ်လာတာလေသူဟာသူအဲ့ဒီကြည့်လို့ချင်းငါတော့ကတော့ဧကံတိဟိလို့ဆိုတဲ့ဥစ္စာတေချာမှတ်ဂျိုးတော့ပေါက်လာလိမ့်မယ်လို့မောင်းနေပါနဲ့ရှင်းမလားဘာသာနဲ့မညီသေးပါဘူးခင်ဗျာဘုရားသခင်ကရမကြီးရှင်အနန္ဒကမေးပါများလို့ဘုသူဟာသူကွာသူမှန်ကြည့်သူသူဆိုတာသူကြီးတန်တာသူသိကြလို့ပါပဲသူဟာသူသိပါတယ်ကွာမင်းကမင်းနေဖို့မလိုပါဘူးဘယ်မင်းမိရင်းကဖြင်းနေရမယ်ဆိုလူကောင်းကသိမ်းသမ်းပေတယ်ဘယ်ငါဖြင်းအဖြေတွေအုံလျှောက်ပေးရမယ်ဆိုဒါနဲ့ဗျာဟောကြီးမရမအားတော့ဘူးဒါကြောင့်သူဟာသူတပဒါသဆိုတဲ့မှန်ကိုငါပေးထားခဲ့ပါငါဒီကားလို့ဆိုလို့ရှိရင်ပြောပါမယ်တဲ့သူတို့သိတာပါကွာဓမ္မဒါသဆိုတာကတရားမှန်သူတို့ဓာရီသိပါတယ်တဲ့သဘောကျဒါဖြင့်တဲ့နံပါတ်ကအပေလေးကမကြဘူးလို့ပြောခုသိနဲ့နံပါတ်ကခရရားသံဃာကိုမတုံမလို့ချင်ညိုသုံးနံပါတ်ကငါးပါးတိရကိုအသက်ခဲ့လို့မြဲအောင်တခါတည်းဘယ်နည်းနဲ့မှဘ누구ဖြစ်ဖြစ်ဘ누구ဘာပြောပြောစစ်တို့တော့မကြုံပေါက်နေတော့မယ်ဆိုတဲ့စိတ်ကသူကပေါ်လာဒီလိုပေါ်လာရင်ဘာဆိုကြအဲ့ဒါတူတူမှတ်လိုက်ပါလားနော်အပေလေးကမကြဘူးလို့ကိုယ်စိတ်ထဲမှာဆုံးဖြတ်ချက်ချရမယ်ပါတော့ဘုရားတရားသံဃာတွေမကြီးညိုပါနဲ့ဆိုတော့မရဘဲနဲ့ကြီးညိုနိုင်တာလဲသဘောကျလဲငါးပါးတရားကိုဘယ်လိုအကြောင်းနဲ့ဓာတ်ဘောဝဲပြီးဒီကအလအမျိုးမျိုးပုံမျိုးမလုံမနေရခြုံညာဆိုလဲမလုံချင်တဲ့စိတ်ပေါ်လာတာလဲအဲ့ဒါတရားမှန်ပဲတဲ့သူဟာသူသိတာပဲရှင်းမလားဒါဖြင့်ဒီရှင်ကိုရောက်ဘုန်းကြီးတို့ဂါရမတွေဘယ်လန်းကညံပင်ဆင်းတဲ့တရားမှာလို့ဘယ်နံပါတ်ကပါလဲဒါကဘုရားညာဆိုတာဘာမြင်တာပါလဲနောက်ဘာပင်ညာတက်ကြအဲ့ဒီညာကဘာမြင်မှလဲဒီပြတ်ကမုန်းတာ
်တပည့်ကြအဲနောက်မညံဆိုတာကဘာဝါရင်းနေရာမှာဖြစ်ပြမလို့ခြင်းတော့ဆုံးဖြစ်ပြမလို့ခြင်းနဲ့ညံအဲ့ဒီမလို့ခြင်းနဲ့ညံလာပြီးလို့ခြင်းဖြင့်မလို့ခြင်းသာမညံမညံပြီးဖွညံဖွညံပြီးပြစ္ဆကနာညံရှင်းညံရှင်းညံလေးကိုဧကံတကယ်ရှင်ဖြစ်အမှန်ရပါပြီတပည့်တော်ဖြင့်ရပါပြီဆိုရင်သူ့ဟာသူဆုံးဖြတ်ချက်ချနိုင်ကြတာဘယ်နှချက်ပါလဲဘာလို့ပဲလေးပါမကြဘူးဆိုတာဘယ်လိုဆုံးဖြတ်ချပေးလဲဘယ်ပြဿနာကိုကြည်ညိုတာအရင်ကဘယ်ကြည်ညိုတာနော်ကောင်းပြီငါ့ပါးကဘယ်နည်းမှမခိစ္စကျင်နိုင်မဖြစ်ဘူးဆိုတာအဲသူ့ဟာသူဖြစ်လာလို့ချင်းအဲ့ဒါသောတာပန်တည်တဲ့သဘောဆိုတာသိကြပြီလို့ဆုံးဖြတ်ခြင်းမလားဒါပြန်ဒီရအောင်ဖြစ်တော့မလုပ်ရဘူးလုပ်ရမယ်သောတာပန်တည်ပြီးသားဖြစ်ရဒီလို့ချင်းလည်းဒီသုံးချက်နဲ့ကဲခတ်ကြဒီသုံးချက်နဲ့ကဲခတ်ကြလို့ချင်းချင်းဒကာဓမ္မတွေဩသိကြပြီဒီကြလို့ချင်းတော့ဒကာဓမ္မတွေကမှတ်လိုက်တာပေါ့တဲ့ဩဒိဋ္ဌိသံဃာကြီးဖြင့်ကျွတ်ပြီဟောဘယ်လိုမှတ်ကြဒိဋ္ဌိသံဃာကြီးကျွတ်ပြီဟောဆိုတာအဘယ်တော်တဲ့သံဃာကြီးမှဖြင့်တို့ကျွတ်ပြီဟောလွတ်ပြီဟောအနည်းရွှဲအဝဲဘွားတွေမှလဲပြဇံတိစကရုပ်မှဖြစ်ရတဲ့လူမမယ်ဖြစ်သည်ဘာမှနားမလည်တဲ့ဖြစ်မှလဲကျွတ်ပါပြီမိစ္ဆာဒိဋ္ဌိလဲဘယ်တော့မှမိစ္ဆာဒိဋ္ဌိလူမျိုးပဲမဖြစ်တော့ပါဘူး။အဲဒါကြောင့်ရှင်းဇာတိဌာနဏိအပပကာတ။ရှင်းဇာတိဌာနဏိ6ဌာနတို့၌ဘာ6ဌာနတို့ကိုအပပတုံချက်ချင်းကမစွမ်းနိုင်ဘူးဟောတိဖြစ်။6ဌာနကိုမဖြစ်တော့ဘူး။ဘာကြောင့်6ဌာနမဖြစ်ပါဘူးဆိုတော့6နေရာ6ကိစ္စမပေါ်တော့ပါဘူး။ရှင်ညာတပါတိပြီးတဲ့ပုဂ္ဂိုလ်အဲသောတာပန်တည်ပြီးတဲ့ပုဂ္ဂိုလ်ဆိုတော့အဲ့ဒီအချိန်ကျတော့သက္ကတဂရမတွေကသောတာပန်တည်ပြီးတဲ့ခါကျတော့တပည့်တို့ဘာအထောက်အကူမှာတော့ဘုရားထက်မဲ့တည်လို့ချင်းလှပြီးရဲ့အပေရကလွတ်သွားသေးတာဟိုဗျာလူပြင်းနဲ့ပြင်းမှာဩပနာသေးသေးကရှိသေးတော့အဲ့ဒီသံဃာကြီးလည်းကြောက်ရကြီးရဲ့ပြိတိနေရင်ဩခြင်းနာခြင်းပြေခြင်းဆိုတာကလူပြင်းနဲ့ပြင်းမှာသတ္တခတိပရမသောတာပန်များဖြစ်နေဖြင့်ခန္ဓာကာယပရိသေနေခန္ဓာကာယသေးရမှာကိုတပည့်တော်တို့မကြိုက်ပါဘူးဖေ။အမှန်ပါပါဘုရား။ဒီလိုကကြာတချို့လာတယ်နော်။အမှန်ပါပါဘုရား။အဲ့ဒါလည်းမပူပါနဲ့တရားဓမ္မတို့မပူပါနဲ့တဲ့။ဒီမှတ်ကြပဲနှိုးစော်ပြီးဒီကာလခင်ဗျားတို့အရင်လမ်းတိုင်းကပြန်ပြီးသူကနှိုးစော်တယ်။အမှန်ပါပါဘုရား။ဖြစ်ဖြစ်ပြန်ရှူ။ဥရေရပြန်ကောင်းရှင်းလားအရိယာနေပြီကလည်းမုံညာတဲ့ဆုံညာတက်ပြီးတက်တဲ့ဥစ္စာဟာဒီမဲ့ယာဝိဇ္ဇမက်ကပဲနှိုးစော်သွားလိုက်တယ်မှန်ပါဗျာတံပေါ်ဒီပရာယနောသူ့ကိုယ်ကအထက်မဲ့ရှေးရှိဘုရားဓမ္မရဲ့မလုံချင်ကိုမရှိတော့ဘူးမှန်ပါဗျာဘယ်ဟာလုံချင်တာနဲ့ပဲတက်သွားတာမှန်ပါဗျာဒါပြန်သူများတိုက်တွန်းရတာယာဝိဇ္ဇမက်ဘုရားတိုက်တွန်းရာဟိကမက်ဖို့ကသာတိုက်တွန်းတယ်ဆိုတော့သံဃောရိပရာဏောဆိုရက်တဲ့အထက်မက်ကိုသာလည်းသူကတိုက်တွန်းလို့ရှိတယ်။ဒါပြန်ကြတယ်ဒီမက်သာရေးကြည့်တာအထက်မက်တွေကြတော့ကျွတ်အရင်ကြည့်တော့ဒါပြန်ဒီမက်ရမှုတော့ညံပန်းစင်းနဲ့တက်ကြမှာ။ဘုန်းကြီးနဲ့ကြားလိုက်တဲ့အခါကျတော့ဒကာဓမ္မတို့အပယ်လေးပါးဆိတ်ချရတယ်။အဲဒီတော့အပယ်လေးပါးရင်ဆိတ်ချရတယ်လို့မကသေးပါဘူးဒကာဓမ္မတို့အမှုရှားဘဝဘဝပြည့်စုံတဲ့လူအလူမုံဒါရင်းနဲ့မဖြစ်တော့ဘူးဘုရားအာယုဘဘုံတို့အဲသညာသဘုံတို့အဲဒီလိုရုပ်ကြည့်ရှိတာတွေနာမည်ရှိတဲ့ရပ်ပစ်ရှိပါတယ်ဟုတ်မဖြစ်တော့ပါဘူးလေဒါရင်းနဲ့ကုန်လို့ဒကာရဲဒကာဓမ္မတို့အချက်မဲ့တို့သာတိုးတက်သွားတာအချက်မဲ့သာတိုးတက်သွားပြီးဒီကလားပြိဋ္ဌိကံသာစံစရာရှိပြီးတကယ်ခန္ဓာဆုံးတဲ့နိဗ္ဗာန်သာရောက်ဖို့ရရှိပါတယ်သူကနှုတ်တော်သွားမှာပါပဲသဘောပါကြဒါပြန်ဓမ္မတွေဘာသူရရှိသေးအဲ့ဒါ
ผู้เสียมเสียหลุดทางมาผู้เสียมชื่อผู้เสียเสียคับเย็นเนี่ยคับเย็นเนี่ยได้อย่างเป็นตะบูเรตุเนี่ยครับเดี๋ยวดูอ่ะเราไม่หรอกอ๋องาดิเป็นเนี่ยตั้วมาบาครับเนี่ยไม่อยากได้ปุ๊กงาดิเป็นเนี่ยเปียงมาล่ะเป็นเนี่ยจ่าออกมางาเนี่ยมันแทงมาชูมาจ่าชูดีกันดีจังมาล้านนี่รู้สิมากองบ่บ่ยื้อกันมาดิก็ โอ้อ๋องาดิเป็นไม่อยากรู้ก็ผู้สมเด็จชั้นน่ะมันลุกขึ้นครับครับว่าครับสมเด็จครับงาดิเป็นเนี่ยเดียวตางาเรงานานจีนอยู่นี่แหละด้วยเบ็งมามาตั้วเราผู้สุดแล้วสมเด็จครับชั้นนั้นเนี่ยเช่นนี้อ่ะเหรองาดิล่ะอึดเนี่ยเมยพี่ดิกาล่ะอึดเดกันไงงาก็ไม่เผ็ดผู้สุดแล้วสิปอลาดิแต่งเนี่ยดิการะมาเรียกลุกขึ้น แต่ลุกออกมาแล้วสรุปว่าไม่ลุกออกหรอกกูได้กูก็ผิดๆซุ้มหมดไปดิเดี๋ยวสมัยนี้อกุเยอะแก่ล่ะดิก็กูกำลังบ่ล่ะแต่เนี่ยบ่บ่ว่าเนี่ยสรุปแก่ๆเนี่ยเสียนานๆน่ะนาฬิกาดิ เดี๋ยวมาสุดท้ายชีวิตเราก็ไม่มาติดหรอกวะตู้หาตู้ก็ได้วันดีเลยสิงาเป็นไม่อยากรู้ตู้หาตู้ติดแต่กว่าถ้าเจอแล้วเนาะแล้วก็วันดีก็บอกว่างาเป็นไม่อยากรู้หรอกเออเดี๋ยวจะทำอะไรจริงๆบอกไงไม่จริงว่าอะไรสิลูกงาว่าดีแล้วแต่รู้ว่าเสียใครไหมไอ้หนูรู้ดีอ่ะเออแล้วก็วันดีก็บอกว่า ตัวดูดีแล้วเด้ตู้มายะแล้วอโจติติครับตู้มายะแล้วอโจติแล้วครับแต่การะมาดีครับแต่ตัวเนี้ยรู้ว่าตัวดูดีครับเออตัวดูดีแล้วพุ่นนี่การะมาเนี่ยช่วยซะว่าสระไต่ตรงนี้ทีนี้เดี๋ยวไปเป็นเนาะ